ပါလားဆရာသမားရဲ့တခြင်းတွေကအများနဲ့ဆုံနေလို့လည်းမကောင်းဘူးပေါ့သူကိုယ်မှာကိုယ်ပိုင်အရေးချင်းမရှိသလိုဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကိုယ့်ရဲ့ကိုယ်ပိုင်တခြင်းလေးပေါ့နော်အဲ့ဒါလေးတွေကိုအများဆုံးစူးစမ်းဖို့အတွက်ကျွန်တော်တိုက်တွန်းကြရတဲ့အတွက်ကြောင့်ကျွန်တော်နောက်လာတော့တဲ့မှာတခြင်းတော်တော်များများစစကျွန်တော်ပြနိုင်အောင်လို့အခုတခြင်းလေးတွေစုထားတာတော့ရှိပါတယ်ခင်ဗျာကျွန်တော်ပြိဿကိုအားနာတာပေါ့နော်အားနာရဲဆိုတာဘယ်လိုလဲဆိုလို့ရှိရင်ဒီတခြင်းကလည်းကျွန်တော်ပြောတယ်လို့ပဲ market gate လို့ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ရဲ့ရှေ့ဆိုးနေခဲ့တဲ့ဝိုင်းရင်းတစ်ပိုင်းရဲ့အဆိုတော်တွေဖြစ်နေတယ်ကျွန်တော်အတွက်ကြတော့အခုမှပညာရှင်တယောက်နဲ့တွဲဆိုရတဲ့အခါမှာလုံးဝအားနည်းချက်တွေကတော့ပိုရှိမှာပါစစ်တင်ကောင်ဆောင်မှုအပြတ်တောင်းမှုကိုတယောက်တစ်ချေပြပါမယ်ကျွန်တော်ဆိုလို့ရှိရင်အဆိုတော်လို့တောင်မှဒါမပြောပါဘူးကိုကိုကိုအဲ့အဆိုတော်တွေကြတော့ဥမာတို့ရှိမှာကျွန်တော်ကဒီစကားအနေထားနဲ့လည်းမှားမှလည်းကြောက်ရတယ်ကျွန်တော်တခါကျစကားလေးမေးချင်တော့မှပဲအဲ့ဒါလေးကိုဟိုမေးပြခဲ့ပေါ့နော်ဟုတ်ကဲ့ကိုပိုင်းစတူဒီယိုမှာတော့တကယ်လို့အားလက်တဲ့ချိန်ဆိုလို့ရှိရင်ကိုကကိုဒီကိုကြိုက်တဲ့တခြင်းလေးတွင်းပေါ့နော်မကြိုက်လို့ရှိရင်လည်းပြန်ဖြတ်လို့တွင်းတော့ဒီလိုလေးပဲကျွန်တော်ပြောစရာတော့အချိန်ဒီမှာကုန်နေပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပို့အဆင်ပြေတယ်ပြီးလို့ရှိရင်ကိုကနဲ့ကိုဆိုတော့လုံးဝဟိုအချိန်မီးပေါ့နော်ဒီလှုပ်ရှင်လို့ရှိရင်ဒီမှာအင်ဂျင်နီယာကလည်းသူကစိတ်ရှည်တယ်ဘယ်ချိန်မှလက်ခေါ်လဲကိုလက်ခေါ်လို့လည်းရတယ်ပေါ့ကျွန်တော်အားကြောင့်မလို့ဒီတခါကြရလို့ရှိရင်သူတော်ပြောတယ်ပေါ့နော်တခြင်းလေးလှုပ်တဲ့ခါမှာကျွန်တော်ကနည်းနည်းလေးခက်တာကြကျွန်တော်တခြင်းနည်းနည်းယူရတယ်ပြီးတော့နည်းနည်းကြာတတ်တယ်ပေါ့ကျွန်တော်အချိန်ကြာတယ်နော်နည်းနည်းပြင်းတာလည်းပါပါပေါ့တော့အဲ့လိုမျိုးလေးလည်းပါရတော့ကျွန်တော်နည်းနည်းအခုချင်းထွက်ဖို့နည်းလေးကြာနေတာပါလို့ဟုတ်ဟုတ်ကဲ့အဲ့ဒီချင်းနေတဲ့မှာတော့ကျွန်တော်ဒီအခုကာဘာဆောင်းလေးတွေပေါ့နော်အနည်းဆုံးကာဘာဆောင်းလေးတွေနဲ့လာတာကိုကျွန်တော်ရဲ့ပြိဿတွေတချို့ပြိဿတွေကတော့ဒီလိုပြောကြပါတယ်သူကဒီကိုအမြဲတမ်းဒီတခြားတချင်းတွေပေါ့နော်ဒီဆရာသမားရဲ့တချင်းတွေကိုအမြဲတမ်းဆုံနေလို့လည်းမကောင်းဘူးပေါ့မကောင်းတော့ကြမလို့မကောင်းဆိုတာကြတော့ကိုယ့်အတွက်ကိုသူကိုယ်မှာကိုယ်ပိုင်အရေးချင်းမရှိသလိုဖြစ်နေရတော့ကြမလို့ဒီစူးစမ်းစေချင်ပါတယ်တဲ့ဒီကိုယ့်ရဲ့ကိုယ်ပိုင်တချင်းလေးပေါ့နော်အဲ့ဒါလေးတွေကိုအများဆုံးစူးစမ်းဖို့အတွက်ကျွန်တော်တိုက်တွန်းကြရတော့ကြအောင်ကျွန်တော်ဒီအခုဒီလနဲ့နောက်လာတော့တယ်မှာတခြင်းတော်တော်များများစစအောင်ကျွန်တော်ပြနိုင်အောင်လို့အခုတခြင်းလေးတွေစုထားတာတော့ရှိပါတယ်ခင်ဗျာအခုလောက်နေပါတယ်ဟုတ်ဒါဆိုကိုပိုင်တခြင်းနေနဲ့ဒါထပ်တွေ့ရမှာပေါ့ကိုကဘလို့လေးရှိနေတယ်ပြောပြပါဟုတ်ပါတယ်အဲကိုပိုင်တခြင်းလေးတွေထဲမှာတော့ကျွန်တော်ရဲ့ပုံမှန်ဆိုနေကြအတိုင်းတခြင်းအေးအေးဆေးဆေးလေးတခြင်းလေးတွေပါမယ်ပြီးတော့နည်းနည်းကျွန်တော်ကပရိသတ်တွေကိုပြန်အားနာရတာကျွန်တော်တကယ်ပွဲတွေသွားတဲ့အခါမှာကျရင်ကျွန်တော်အတွက်တခြင်းတွေကနည်းနေတယ်ပေါ့နော်တစ်ခါလာလဲဒါတစ်ခါလာလဲဒါတစ်ခါလာလဲဒါဖြစ်နေတော့ကြမလို့တခြင်းအစ်စ်လေးတွေဆက်လက်လုပ်ဖို့အတွက်လည်းအဓိကနည်းနည်းမြူးမြူးလေးတွေလည်းဒီထဲမှာပါဖို့အတွက်ကျွန်တော်စီစဉ်ထားတာရှိပါတယ်ဟုတ်အမှန်တမ်းပြောမယ်ဆိုလို့ရှိရင်ကိုယ်ကရေးမဲ့ရေးမဲ့ပြေးပြီးတော့မရေးပြပဲနဲ့ရေးဘူးဆိုတော့တစ်ခါကျတော့ရှိရင်လည်းလုံးချင်းဖြစ်သွားတယ်ပေါ့နော်လောကပြန်ရေးကြည့်တယ်ဟိုပြီးကနေတော့ကြာလို့ရှိရင်အဲ့ဒါလေးပြန်ပြစ်ထားတယ်ကိုမရေးတော့ဘာဖြစ်လို့ဆိုတော့မကောင်းဘူးစာသားထည့်ရတယ်မစီလျောထင်လို့ကျွန်တော်မရေးပြပဲနဲ့အခုသူများပေးတဲ့တခြင်းလေးတွေကဒီကောင်းတဲ့တခြင်းလေးတွေကိုဒီရွေးပြီးတော့ပေါ့နော်တော်တော်အကုန်လုံးလည်းကောင်းကြပါတယ်ဒါပေမဲ့ဟိုကိုယ့်အတွက်အဆင်ပြေမှာကိုယ့်ရဲ့အတန်နဲ့ပို့ပြီးတော့ live ဖြစ်မဲ့တခြင်းလေးတွေကိုရွေးပြီးတော့မှအခုစီထားတာတော့ရှိပါတယ်ခင်ဗျာဟုတ်ကြောင်စီလာပြီလေဘောလုံးရှိပြီလေထုတ်ဖို့နီးနေပြီလားအဲထုတ်ဖို့တော့နီးနေပါခင်ဗျာထုတ်ဖို့တော့နီးနေပါပြီအဲ့ဒါကိုကျွန်တော်ဒီတချင်းပေးတဲ့ဒီအကိုလေးပေါ့နော်အပြင်အကိုလေးလက်ရှိရဲ့ဒီအနုပညာအတိုင်းဝိုင်းတဲ့အကိုလေးလက်ရှိတယ်အဲ့တချင်းလေးတွေပေါ့အဲ့အဲ့လိုမျိုးလေးတွေနဲ့ကျွန်တော်စုထားတာပါဟုတ်အခုဒီကိုပိုင်တချင်းလေးကာဘာဆောင်းကစပြီးတော့မှလူသိများတယ်အဲကျွန်တော်တို့ဇီယာကြတော့ဒီလိုဟောပေါ့နော်ကာဘာဆောင်းလေးဆိုလို့ရှိရင်အဲ့လိုအများဆုံးကတော့ဒီတချင်းဆိုလို့ရှိရင်ဒီတချင်းနဲ့ပို့အသိများတယ်ဥပမာကျွန်တော်ဆိုလို့ရှိရင်ဟိုဆရာဦးငှက်ရဲ့တချင်းလေးတချင်းလေးတွေကျွန်တော်စုမိတယ်ပေါ့နော်စိုးတဲ့ခါမှာလည်းဝါသနာရှင်ဆန်ဆန်လေးဆိုတာပါတကယ်လို့သူပညာရှင်တော့မဟုတ်ဘူးတဲ့တော့ကြောင့်မလို့ဒီတချင်းလေးကိုပဲလူတွေဆိုစေခြင်းတဲ့အခါမှာဒီတချင်းလေးတွေကြတော့ကျွန်တော်ခုနပြောလို့ပါပဲဒီဆရာရဲ့ဂုံတိတ်ခါလည်းရှိသလိုကျွန်တော်တို့ကြတော့လည်းဒီတခြားတချင်းတွေနဲ့ဆိုလို့ရှိရင်တာဝန်တွေလည်းရှိတယ်တကယ်လို့တချင်းတွေကကိုဆိုလိုက်တဲ့အခါမှာတချင်းတွေကိုဖြည့်ဆည်းလိုက်သလိုဖြစ်မှာမျိုးတွေဆိုရတဲ့အခါအတွက်ကြောင့်ကျွန်တော်ဒီကာဘာဆောင်းလေးကိုရှော့ပြီးတော့မှကိုပိုင်တချင်းလေးလုတဲ့အခါမှာနည်းနည်းလေးတော့ဒီပို့ပြီးတော့အားဆိုင်ပြီးလောက်အောင်ပါဘောနော်အဲ့လိုလေးတော့ကျွန်တော်တွေးမိပါခင်ဗျာအဲ့ဒါကကြတော့ဒီအခုဒီလိုတချင်းတွေပေါ့နော်အခုတူနိုင်မဲ့ရတနာတွေပါလို့ဖြစ်လာရဆိုတာဒါဂန္ဓဝင်တချင်းတွေဆိုတာဒီရေးတဲ့ဆရာကြီးနဲ့တကွာဆိုတဲ့ဆရာကြီးနှစ်ယောက်စလုံးကပညာရှင်အဆင့်တွေရောက်နေပါခင်ဗျာကျွန်တော်ကြတော့ဒီလိုမျိုးဒီရိုးရိုးတမန်တခြင်းလေးတွေကိုပဲရေးပြီးတော့မှဒီလိုပုံမှန်အတိုင်းရေးလို့ရတဲ့ဒီလုံကနည်းနည်းချမ်းချမ်းရေးရတဲ့တခြင်းတွေမှာဂန္ဓဝင်ဆန်းဆန်းရေးရတဲ့အတွက်ဒီကြောင်ကျွန်တော်အဲ့လိုမျိုးရေးနိုင်တဲ့အဆင့်မျိုးတွေကျွန်တော်မှမရှိသေးတဲ့တော့ကြောင်ကျွန်တော်မရေးပြသေးပါဘူးဟုတ်ဟုတ်ကဲ့ကျွန်တော်ပရိသတ်ကိုအားနာတာပေါ့နော်အားနာရဲဆိုတာဘယ်လိုလဲဆိုလို့ရှိရင်ဒီတခြင်းကလည်းကျွန်တော်ပြောတယ်လို့ပဲဒီရှိမှာကျွန်တော် market gate လို့ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ရဲ့ရှေ့ဆိုးနေခဲ့တဲ့ဝိုင်းရင်းတစ်ပိုင်းအဆိုတော်တွေဖြစ်နေတယ်ကျွန်တော်အတွက်ကြတော့အခုမှဒီပညာရှင်တယောက်နဲ့တွဲဆိုရတဲ့အခါမှာလုံးဝအားနည်းချက်တွေကတော့ပိုရှိမှာပါဒါကြောင့်ကျွန်တော်ကတော့ပြိသက်တွေကိုဒီကဒီကျွန်တော်အမှားယွင်းထားတဲ့နေရာလေးတွေကိုကျွန်တော်တောင်းမှန်ရင်းနဲ့ပဲနည်းနည်းပေါ့နော်ဒီနားလည်ပေးဖို့အတွက်ပဲကျွန်တော်အနေနဲ့မြစ်တရားခံပါတယ်ကျွန်တော်အများကြီးလဲဒီပြိသက်တွေကိုမပြောလင်းရဲဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်အခုမှစပြီးတော့မှစူကားစဆိုတော့အကောင်းဆုံးတော့ကျွန်တော်ဖြစ်အောင်ကြိုးစားထားပါတယ်ခင်ဗျာဟုတ်ဘယ်လိုမျိုးရှိလဲဆိုတော့ကျွန်တော်ပထမအဆုံးစတွေ့ကစားတော့သူကလည်းဖော်ဖော်ရွေ့ရွေ့ရှိပါတယ်ခင်ဗျာဖော်ဖော်ရွေ့ရှိတယ်အဲ့နဲ့တချင်းသွင်းတဲ့အခါမှာဖြစ်ရှင်တော့ကျွန်တော်ပထမအဆုံးစသွင်းကြည့်တယ်ပေါ့နော်ရနိုင်မလားသွင်းကြည့်တဲ့အခါမှာပြီးလည်းပြီးတော့ကျွန်တော်ပြန်ထောင်းတော့ကျွန်တော်ရဲ့အတန်တွေကတုံနေပါတယ်အဲ့နဲ့အမအစီအမံဆိုလို့ရှိရင်အမအရင်အတန်သွင်းခဲ့လိုက်ပါလားပြီးရင်ကျွန်တော်သွင်းလိုက်မယ်ဆိုတော့အဲ့နဲ့အဲ့လိုပြောရတော့
ဒီဟို market gate ကိုအရင်အတန်သွင်းလိုက်တယ်ပြီးတော့မှသူပြန်သွားတဲ့ချိန်မှာကျွန်တော်စိတ်ဖြောက်အောင်သွင်းလို့ရတော့ပါတယ်လို့အဲ့ဒါလေးကတော့အမှတ်တရပါနော်ဟုတ်ဟုတ်စမောမီလုံးလောင်းချောလုံးကိုတယ်လေးလေးမချီအောင်မေအော်အဲ့တော့အမျိုးသမီးနဲ့တော့ဒါပုံမှန်အရင်ကျွန်တော်ဟိုသူနဲ့တွေ့နေကြပါနော်တွေ့နေကြဆိုတော့ပုံမှန် YouTube နဲ့မဲ AC ကောင်းမှုနဲ့ဆိုတော့ပထမအဲ့မဲရွယ်နဲ့ဆိုတဲ့အခါမှာဆိုလို့ရှင်ပို့ဆိုးပါနော်မဲရွယ်ကျတော့အခန်းထဲမှာသူတချင်းသွင်းနေတယ်အဲကံကောင်းတော်ဖြစ်တကယ်လို့မတ်ရွေအရင်သွင်းတော့ပါစေပြီးလို့ရှိရင်သူပြန်သွားရင်တော့ကျွန်တော်ပြန်သွင်းမှာပေါ့ကျွန်တော်အဲ့တော့အဲ့လိုစိတ်ကူးနေဒါမဲ့ကံကောင်းကျင်တော့မတ်ရွေကအကီးအမျိုးဆုံးကျွန်တော်ဘက်ကိုငဲ့ပြီးတော့မှသူကကီးတစ်ခုကိုချလိုက်တယ်အဲ့ချိန်မှာချပြီးလဲချပြီးသူသွင်းပြီးလဲသွင်းပြီးသူပြန်သွားတဲ့အချိန်မှာညကြမှာကျွန်တော်သွင်းတာပေါ့နော်စိတ်ကြိုက်သွင်းတဲ့အခါမှာကျွန်တော်အဲ့လိုမှအဆင်ပြေပါတယ်ဒီဝိုင်းအစိုးရကြီးတယောက်ရှေ့မှာရှိနေရင်တော့အခုကျွန်တော်အနေထားလည်းဘာမှမဟုတ်သေးတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကျွန်တော်အတွက်ပေါ့နော်အဆင်မပြေဘူးဆိုတော့သိကြပါတယ်ခင်ဗျာတော်တော်ကြောက်ပါတယ်လို့အဲ့ဒါကျွန်တော်ဒီလိုပေါ့နော်ဒီဝိုင်းအစိုးရကြီးတွေဆိုတာကြတော့ตัวကျွန်တော်တို့ထက်လည်းပေါ်ပြီးတော့မှဟိုကျွန်တော်တို့ဆိုလို့ရှိရင်အစိုးရလို့တောင်မှဒါမပြောပါဘူးကိုကိုဟိုအဲ့အစိုးရတွေကြတော့ဥမာတို့ရှိမှကျွန်တော်ကဒီစကားအနေထားနဲ့လည်းမှားမှလည်းကြောက်ရတယ်ပြီးလို့ရှိရင်ဘယ်လိုလဲဆိုတော့ကျွန်တော်မေးချင်တာကြတော့ကျွန်တော်တခါကျစကားလေးမေးချင်တာမှပဲအဲ့ဒါလေးဟိုမေးပြခဲ့ပေါ့နော်အခုဒီတချင်းလေးဟိုသဘောကျလို့ဒါပဲချင်းလောက်ကလုတ်ဖြစ်တာလဲအဲ့လိုမျိုးမေးချင်တဲ့ဟာလေးရှိရင်တော့မှစိတ်ထဲမှာတော်တော်လေးကိုမျိုးတိတ်ပြီးတော့မှစကားမှားသွားလို့ရှိရင်ဟိုကိုကတကယ်အပေးတဲ့ဆိုတော့ဒီတော့ကိုယ့်ပုံမှာညွညင်သွားမှမျိုးကျွန်တော်အရင်စိုးရိမ်ပြီးတော့မမေးရပါဘူးခင်ဗျာဟုတ်ဟုတ်ကဲ့အဲနောက်ထပ်ထွက်လာဖို့ရှိတဲ့တခြင်းလေးတွေကခုနဘဝနဲ့ဆိုင်တဲ့တခြင်းလေးတပုတ်ပါပါတယ်အဲ့တခြင်းလေးကတော့မှတ်မှတ်ရကျွန်တော်တို့ဒီအရင်ဘက်စကင်အလုပ်လုပ်ပြီးတော့ဖျက်တန်းခဲ့ရတဲ့အချိန်အတိုင်းတာပုံစံမျိုးလေးကိုဒီတခြားလူတယောက်ကရေးပေးထားတာပေါ့နော်တေးဆရာရဲ့နာမည်ကတော့ကျွန်တော်အခုချိန်ဒီတော့ဒီတေးဆရာနဲ့မသိရသေးပါဘူးလို့ဒါပေမဲ့အခုတော့ဆက်သွယ်ထားပါတယ်ခင်ဗျာအဲ့ဆရာရေးပေးထားတဲ့တခြင်းတပုတ်ပါမယ်အဲ့တခြင်းကကျွန်တော်တို့ဒီဖျက်တန်းခဲ့ရတဲ့ခါမှဒီအဲ့ဒါကိုလည်းကျွန်တော်ကောင်းကောင်းမွန်မွန်လေးပေါ့နော်အဲ့တခြင်းလေးကိုလည်းဒီအားလုံးကြိုင်နေတတ်ကြဘူးလေကျွန်တော်မျှော်လင့်ပါတယ်ကိုပိုင်တခြင်းလေးလည်းဖြစ်နေရအတွက်ကြောင့်ပေါ့အဲပြီးလို့ရှိရင်ကျွန်တော်ဒီမျိုးလေးမျိုးတော့မျိုးတယ်ဒါပေမဲ့တအားကြီးကျွန်တော်အတန်နဲ့မလိုက်မဖက်ပုံစံမျိုးမဟုတ်တဲ့ဒီကို့အတန်နဲ့ခန်းစားလို့ရမယ်အဲနည်းနည်းပြောမှဆိုစင်ပြေမဲ့တခြင်းမျိုးလေးလည်းကျွန်တော်ဖန်တီးထားတယ်ပြီးလို့ရှိရင်ဒီပုံမှန်စုံလွဲတခြင်းပေါ့နော်အမျိုးသမီးနဲ့စုံလွဲတခြင်းတစ်ပုတ်လည်းဒီခါလေးတွဲထုတ်ဖို့ကျွန်တော်စီစဉ်နေပါတယ်အဲ့ဒါလေးလည်းကျွန်တော်တို့ဒီနောက်မကြခင်6လပိုင်းထဲမှာတော့တေချာဘောက်ကိုကျွန်တော်မြင်ရပါပြီလို့အဲ့တခြင်းလေးတွေကတော့ဟုတ်ကဲ့ပါကြားပါခင်ဗျ